အေးမြကြည်နေတဲ့ခံစားမှုအသက်ကြိုက်တယ်။ညောင်ညာနေတဲ့မျက်လုံးအတွက်ဗီရိုတုတ်ခုမြန်မာပြည်ကလူတွေရဲ့ပြုံးများနေယုံကြည်စိတ်ချမှုတွေအတွက်ဆိုရင်ဂရင်းကျမ်းမာကြီးကရဲ့ကြီးတာကြောင့်မြန်မာနိုင်ငံရဲ့နေရာစုံကိုလေ့လာပြီးလက်ဆက်တဲ့ဂရင်းအတွက်ညစ်ကြေးတွေကိုတန့်ရှင်းပေးဖို့နဲ့သွားအကောင်းဖြစ်တာကိုကာကွယ်ပေးသလိုခိုင်မာဝတ်တဲ့ယူရပြီးသုံးမျိုးထုတ်တာဖြစ်ပါတယ်။
ဆုံးတယ်ဗောနောပြည့်စုံတယ်ကောင်းတယ်အဲ့တော့ဒီခန်တွင်းအဲလက်ရှင်းတယ်အနှံ့လည်းကောင်းတယ်တိုက်ပြီးတော့အရင်တိကြတယ်စကားလူတယောက်ကိုစကားပြောလိုက်ရင်ကိုယ့်ရဲ့ခရီးနဲ့ရှင်းပြီးတော့ပေါ့ပေါ့ပါနေနဲ့အေးနေစေဘာမှမရှိတော့ဘူးတကယ်ဟိုကိုယ့်ကို confidence လည်းရှိတယ်ယုံကြည်မှုပြေပါရှိတယ်နီယောင်ကြီးအကုန်လုံးမှာပဲဒီမှာတုံးတဲ့ဒီနီယောင်ကတော့ဒီသွားကိုသွားကိုသူပို့ပြီးကောက်ွယ်ပြီးရပါတော့အဲ့တော့ညီမပို့ပြီးတော့ကြိုက်ပါတယ်လောက်ပါတဲ့ပြုံးနေပိုင်ဆိုင်ဖို့ဆိုရင်သွားကရင်ကျမ်းမာရေးကိုဂယုစိုက်တင်လာကြအောင်သွားတိုက်ဈေးကိုတေချာရွေးချယ်တင်ပါတယ်ကောင်းစေကိုရေးချက်တဲ့အခါမှာဒါကိုယ့်ရဲ့လူအချက်ပေါ့နော်တချို့ရကြလို့ရှင်လည်းဒါ green နဲ့တန်ရှင်းဖို့တချို့ရကြလို့ရှင်လည်းဒီသွားတန်ရှင်းစင်ကြဲဖို့တချို့ရကြလည်းသွားပိုးပေါက်ကိုကာကွယ်ခြင်းလို့ဆိုတဲ့ဟာမျိုးအမျိုးစုံထုတ်ထားတဲ့သွားလိုက်စီရှိပါတယ်ကိုနဲ့တကယ်လို့ကိုလုံအပ်တဲ့ဟာမျိုးကိုအခုချိန်မှာဈေးခွက်ထဲမှာစစ်စစ်ပြတ်ပြတ်နဲ့ရှိလာတဲ့အတွက်ကြောင့်မို့လို့မှန်ကန်တဲ့သွားလိုက်စီတွေကိုရွေးချယ်တင်ပါတယ်ဟုတ်ဝင်ပါ12ရက်နဲ့13ရက်နေ့မှာတော့အာဇာနည်ဒီနေ့ခင်စောစတဲ့အမှုပညာရှင်တွေရဲ့ဖြောပြင်းတိစက်မှုတွေနဲ့အတူကိန်းစီစဉ်တွေပါဝင်มาဖြစ်ပြီးစုလက်ဆောင်တွေရယူနိုင်ပါပါ Best DJ သွားတဲ့ရေအစ်စ်၃ခုကိုမိတ်ဆက်လိုက်တာဖြစ်ပြီးသုံးဆွဲတဲ့သူတွေအတွက်စိတ်ကျေနပ်မှုရပါလိမ့်မယ် When we were going around Myanmar when we were developing this product မြန်မာနိုင်ငံရဲ့နေရာဒေသအများစုကလူတွေမှာလှပတဲ့အပြုံးကိုစီနဲ့အတူယုံကြည်စိတ်ချမှုနဲ့အပြည့်အဝတွေ့ရပါတယ်ဒါပေမဲ့သူတို့အပြုံးတွေမျက်နှာမှာမြင်နေဖို့လိုအပ်တဲ့ထုတ်ပုံတွေကိုတီးတန့်ထုတ်လုပ်လိုက်တာဖြစ်လို့အပြုံးကိုစီပိုင်ဆိုင်နိုင်မှာဖြစ်ပါတယ်